channel ni ko like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးမေးမိင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကျင်းဆက်ပေးမယ့်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာကတော့တာလီဘန်တွေကဘယ်သူတွေလဲဒါမှမဟုတ်အာဖဂန်နစ္စတန်စစ်ပွဲသမိုင်းအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အာဖဂန်နစ္စတန်နိုင်ငံကအမေရိကန်နဲ့မုံဝင်ကနှစ်20ကျော်လောက်ကလေးကတိုင်းပြည်မငြိမ်မသက်ဖြစ်နေခဲ့တာပါလက်ဝဲမတီများအာနာသိမ်းပြီးရောတနှစ်အကြာ1989ခုနှစ်မှာဆိုဗီယက်ကတော့ကွန်မြူနစ်အစိုးရကိုကူညီမယ်ဆိုပြီးစစ်အင်အားအများပြားနဲ့ဝင်ရောက်လာခဲ့တာပါအဆိုပါအချိန်မှာအမေရိကန်ပါကစ္စတန်တရုတ်စော်ရီတို့ထောက်ပံ့ပေးထားတဲ့မူဂျာဟင်ဒင်ဒေါ်လာရဲ့အုပ်စုပေါ်ထွက်လာပါတော့တယ်1989ခုနှစ်မှာဆိုဗီယက်ပြန်ထွက်သွားခဲ့ပေမဲ့လည်းပြည်တွင်းစစ်ကြံနေခဲ့ပြီးတော့အဲ့ဒီအချိန်မှာတော့တာလီဘန်ဆိုတဲ့သူတွေပေါ်လာခဲ့တာပါအစပိုင်းမှာပါကစ္စတန်မြောက်ပိုင်းနဲ့အာဖဂန်နောက်တောင်ပိုင်းတွေကစတင်ပေါ်ပေါက်လာခဲ့ရဖြစ်ပြီးတော့ကနအူးမှာတော့လက်စားမှုကိုတိုက်ဖြတ်ကလုံခြုံရေးဖွံ့ဖြိုးအောင်လုပ်ပေးမယ်လို့ဆိုခဲ့ကြတာဖြစ်ပါတယ်။တာလီဘန်တွေကအစ္စလမ်ဘာသာကိုအထူးကူးကွယ်တဲ့ဆော်ဒီကငွေကြေးထောက်ပံ့ပေးထားတဲ့ဘာသာရေးကြောင်းတွေကနေတစင်းပေါ်လာခဲ့တာပါ။1998ခုနှစ်မှာတော့အာဖဂန်နစ္စတန်ရဲ့90ရာခိုင်နှုန်းလောက်ကိုတာလီဘန်တွေကသိမ်းပိုက်ထားနိုင်ခဲ့ပြီးတော့ကိုယ်ပိုင်ဥပဒေပြဋ္ဌာန်းကလူသက်သမားတွေလူမှုရေးဖောက်ပြန်သူတွေကိုလူလေကောင်မှစီရင်တာတွေပြုလုပ်ခဲ့ကြပါတယ်။အမျိုးသားတိုင်းမုတ်ဆက်ရထားရသလိုအမျိုးသမီးတွေကလည်းဒီကုလုံးကထားရတဲ့ဝိယုံရှိတွေကိုဝှစ်ဆင်ထိုင်လာခဲ့ပါတယ်။တာလီဘန်တွေကရုပ်တံဂီတရုပ်ရှင်တွေကိုတားမြစ်သလိုမိန်းကလေးတွေကိုလည်းပညာသင်ကြားခွင့်မပေးခဲ့ပါဘူး။2001ခုနှစ်စက်တင်ဘာ17ရက်နေ့မှာတော့ American World Trade Center ကိုလူအပြည့်ပါတဲ့ Boring လေနစီကိုပြန်ပွေဆဲတိုက်ခိုက်ခဲ့တာကြောင့်လူ3000နီးပါးတိဆုံးခဲ့ရပါတယ်။အဆိုပါလုံရက်ကိုတော့အေဂန်တာရီကပြုလုပ်ခဲ့တာဖြစ်ပြီးတော့ကောင်းဆောင်ဖြစ်သူအုစမာဘင်လာဒင်ကကြီးညာခဲ့တာပါတာလီဘန်တွေကအေဂန်ဂျာရီကိုလက်ခံထားကဘင်လာဒင်ကိုလက်လွဲပေးဖို့ရင်းဆန်ခဲ့တာဖြစ်ပါတယ်ဒါကြောင့်အမေရိကန်နေတိုနဲ့အာဖဂန်တွေပူးပေါင်းခဲ့ပြီးတော့အာဖဂန်နစ္စတန်ကိုကျူးကျော်ခဲ့ပြီးတာလီဘန်တွေကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်2004ခုနှစ်မှာအမေရိကန်တင်တဲ့အစိုးရတက်လာမဲ့တာလီဘန်တွေကတော့ပါကစ္စတန်နဲ့ဆက်ကနေပြန်လည်တော်လှန်ခဲ့ပါတယ်တာလီဘန်တွေကမြို့တော်ကဘူးမှာအထူးကံပုံဖွဲ့တာတွေစတိုက်ပြုလုပ်ခဲ့ပြီးတော့2009ခုနှစ်ကဥပမာလက်ထပ်မှာတော့အာဖဂန်မှာရှိတဲ့အမေရိကန်တပ်အင်အားကတော့သသိန်း4000လောက်ထိရှိလာခဲ့တာဖြစ်ပါတယ်။စနစ်တာကြိုးပမ်းခဲ့ပြီးတဲ့နောက်ဘင်လာဒင်ကို2010ခုနှစ်မှာအသေးဖမ်းနိုင်ခဲ့ပြီးတော့အလောင်းကိုတော့ပင်လယ်ထဲဆွတ်ပစ်ခဲ့ကြောင်းသိရပါတယ်။2014ခုနှစ်ရောက်ရှိခဲ့ပြီး73နှစ်ကြာဆက်ပွဲအပြီးမှာတော့နီဒိုတပ်တွေပြန်လည်ဆုတ်ခွာကတာလီဘန်နဲ့ရှင်ပြိုင်မှုအာဖဂန်နစ္စတန်ကိုတော့ထားရှိခဲ့တာဖြစ်ပါတယ်။တာလီဘန်တွေကတော့အရှိန်ပိုရကနေမြေတွေသိမ်းပိုက်လိုက်ခဲ့ပြီးတော့2018ခုနှစ်မှာတော့အာဖဂန်80ရာခိုင်နှုန်းတိပြတ်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။2020အတွင်းအမေရိကန်ကတာလီဘန်တွေနဲ့ကာတာမှာငြိမ်းချမ်းရေးဆွေးနွေးခဲ့ပြီးတော့ကန်တက်တွေ14လအတွင်းမှာအာဖဂန်ကတက်ခွာမယ်လို့သတိပြုခဲ့တာဖြစ်ပါတယ်။ယခုအချိန်မှာတော့အမေရိကန်တပ်တွေကတော့ပြန်လည်ထွက်ခွာသွားချိန်မှာတော့အာဖဂန်တပ်ပြည်လုံးကိုတာလီဘန်တွေကပြန်သိမ်းလိုက်ပြီးအစိုးရတရက်ပြန်လည်ဖွဲ့စည်းသွားမယ်လို့ကြေညာခဲ့ပါတယ်။အာဖဂန်စစ်ပွဲအတွင်းမှာအခြေတာ13,000ကျော်တေဆုံးတန်ရာရရှိခဲ့ကအမေရိကန်စစ်သား1,300ကျော်အာဖဂန်စစ်သား4,000ကျော်တေဆုံးခဲ့သလိုစစ်ကုန်ကြဆေးကလည်းဒေါ်လာ998ဘီလီယံလောက်ထိကုန်ကြခဲ့ရဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးသွားခဲ့တဲ့တာလီဘန်တွေကဘယ်သူတွေလဲဒါမှမဟုတ်အာဖဂန်နစ္စတန်စစ်ပွဲသမိုင်းတောင်ကိုပြည်သူများလေးစိတ်ဝင်စားမယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါနောက်တစ်ပတ်ကြည့်ကြလို့ရှိရင်လည်းဒီတပ်ဖို့မပြီးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ပြည်သူများအားလုံးလည်းဆက်လက်ဆောင်မြောကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ချင်ပါတယ်။ကျေးဇူးအပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ။